Shiksa alume mingalawaru nukun sata chimare. Gongsin yaro bale family life bono mitasu ye bawa bono. So diya ha imtama ye chire sura chongyang gu. Jono wale tutuwa lila rapide. Jono dinero di chongyang gu hobu ye mataita ma gu. Bajong le sura kuche marama. Jono life ga kuma be tiyu lila ni rong pide. Tapi me dini Nokobeto, Akibe, General Life of Machi Benevono, Nokobeto, Chi Viro, General Tadarima, Kwan Yupu and Pipare, General Promo Sodine, Jambai Go, the Bai Pachimare, Bay Jambai Le Solution, Tidu Owarasa, Kaji Ne and Lima Pipare, So General, I love the verse 4 where you turn up here, Vono. So I tell my General Diga, Bao Juchina Leso, Dine, General Ninero. ain thong su de le ne ma ya ko chano ma pyo do we ne mi ba ne ta da mi su de chang ko chano a mya phye pyo daw chin ma de so ro promo u song ain thong ko chano ru pi khe de ma ni ya friday night ma chano ru ho po no a sa shao yin ne le la phye de le la phye de ka ma di chang yin ko chano set pi lo sia le ma cha khe ma mi da su chang ni le ho bo shi de ye bo le shi de so ro chano di chang ya ko chano le la phye da phye de so ro promo chet ni ne ba hu pyo chin le so ro ain thong le ma ya ma phit khin ma le ba ne ti saw ja la le mitta mitta ne be ti saw da phit de di ne phaya shin a le chano ro di ko khana ta yauk si dai go phaya shin ye di ne ba le baiman no phit phu yan di ne yong chi lu ta yauk phit phu yan tu le mitta ne be chano ti saw khe de tu ho da mitta ne chano ro da ba di ro ta ro go di loka go ma swun mu so yin chano ro le di ma ta yauk ma ba le la wi thai nai ma mho bu a na chaung di ne mitta ha ti saw de niya ma namat ti che a ye chi song phit de ain naw le ma ya sa twi de kha ma le chano ro lu myo ri ma chi daw u a sin dan ni ma chi daw u a da yaung ni ma chi daw u ba ma chi daw u ba mae chi da le di lu nga go chit da la a long a ba le u chi da le mit ta u be chi da phit de ain naw chaung di ne ni ko ma ro chano ro ta yauk si dai ni ne le di ne ko ye ta da mi ni go chano ro ain thong mi da su ma thain thain phu yan so yin le mit ta ha a yan ye chi ba de จำใบตะใบของเราพัดเจียอ๋อสารันเตีย29ข้อ5ตรงกันนี่งามาผิดไปอดีตก็เราพัดเจียอ๋อพ่อแม่น้อตารมีโรดีทาวรพญาสุชะไปอยู่อมวยองค์สาผิดจาอีอัตตปุเสนพ่อแม่น้อตารมีโรดีตุเยละไนชื่อน้อมะแก่โรผิดจาอีมิมิญาตองโกตรุเนี่ยปี้เสรองตุดีเมงลาชื่ออี Amen. Patuara dudi yau si dai mo pia shin kaung ni mingla tae wa si. So di ma chano chi lai de kha ma di nei phaya shin ha de chano chama tae yau si dai go di nei khle de ha di nei phwa myin la do a ya di bai the ga ni di bai do mo bo no mi khin ye won the ga ni thwat la de khle ma na mya ha ba le reward lu pyo de su jesus phit de de a na jaw di nei chano lo tae yau si dai ha chano phi kae de ni ga chano ho twa da chano a lo man mi de so yin ba le จွန် ဖြစ်ခြင်းကိုကျွန်တော်နည်းနည်းပါသွားတယ်เนาะจွန်ဖြစ်တဲ့ဆိုရင်ဒီနေ့မိခင်ဟာလဲဒီနေ့ဖယားပေးလာတဲ့ blessing ဖြစ်တဲ့ဒီစုမင်္ဂလာဖြစ်တဲ့ဒီကလေးရတနာကိုကျွန်တော်တို့အနေနဲ့จွန်ရဲ့တဘောတရားဗာလဲဖယားခိုင်းတဲ့အရာကိုတာဝန်ခြေပွန်စွာထိန်းသိမ်းဖို့ရန်ဖြစ်တယ်ဆိုတာကိုဒီနေ့ခွန်အားပေးချင်ပါတယ်အဲ့တော့ကြောင့်ဒီနေ့ဖယားပေးတဲ့ဒီနေ့ဒီကလေးကိုကျွန်တော်တို့ဘယ်လိုထိန်းသိမ်းရမလဲနံပါတ်1ချက်ခုနကတော့တီးတူထဲမှာဖတ်သွားရတယ်ဆိုလို့ရှိရင်ဗာလဲဆိုလို့ရှိရင်မေတ္တာနဲ့ ကျွန်တော်တို့သူတို့ကိုတိဆောက်ဖို့လိုတယ်ထိန်းသိမ်းဖို့လိုတယ်ဆိုတော့ကျွန်တော်အစားပြုချင်ပါတယ်ဒီနေ့များစွာတော့မိဘတွေဟာဒီနေ့ဖယားဒီနေ့တကယ်ပဲတင်တဲ့ဒီမှာရှိတဲ့မျိုးသမီးတယောက်စီတိုင်းရောဖခင်ရောဒီနေ့တားသမီးတွေကိုတကယ်ပဲချစ်တလားကျွန်တော်မေးချင်ပါတယ်တင်တကယ်ပဲချစ်တယ်ဆိုရင်ချစ်တယ်လို့ဟာဘာလို့တလဲအကောင်းဆုံးနဲ့ဘာလို့တာလဲပေးဆက်တယ်တခြားလူနဲ့ကျွန်တော်တို့မနိုင်တော
chima tu ba pisa la le tu ye da ba ri ro ta ro phaya phit ka ni bong si sain tha pi ro loga go phaya khme ro wa le ta ro go ba le
ကျွန်တော်ချစ်တဲ့အတွက်ကြောင့်ခမဲတော်ကသားတော်ကိုဆေလွတ်ပေးတယ်သားတော်ကလည်းကျွန်တော်တို့ကိုချစ်တဲ့အတွက်ကြောင့်ဘာလုပ်တာလဲသူရဲ့ဘုံစည်းစိမ်တွေကိုမနှမျောပဲနဲ့ကျွန်တော်တို့ကိုခဲ့ဖို့ရင်လောကကိုကြွလာတယ်မေတ္တာတော်ဟာဒီနေ့ကျွန်တော်အတူယူရမယ့်အယူဆံယူရမယ့်နမူနာယူရမယ့်သူဟာဒီနေ့ခမဲတော်နဲ့ခရစ်တော်ဟာကျွန်တော်အများကြီးရှိပါတယ်ဒီလောကမှာလည်းမေတ္တာရှိတယ်လို့အများကြီး
tin pe set ni ba da la da ma lo shin i love you lo pyo pi lo ma pe set bu so yin da ha ba phit daw ma le khle ya tin ko yong ma mho daw u a na chaung di nei pe set chin ya di nei chano lo khrit daw ni tu kae lo chano lo ye tat da ma ba lo phu lo le so yin shi do tat tin yu le la phit pho lo wat ba de lo sa ni ne chano pyo chin ma de a na chaung account song ni chano lo khle de ko lou pe nai ma be chano mit ta so ra a ma chano pya nai na phit ba de lo so now now တစ်ချက်အနေနဲ့ပါလဲဆိုရင်ကျွန်တော်အဲ့ဒီလိုမျိုးကလေးကိုကျွန်တော်တို့မေတ္တာပြပြီးချင်းကပ်ဖို့ရန်ဆိုလို့ရှိရင်တစ်ချိန်တည်းနဲ့မရဘူး။ဟာမွေးနေ့ပွဲလေးချင်းမယုံလေးနဲ့မရဘူး။အချိန်ချင်းအဖန်ဖန်နေ့ရက်စဉ်တိုင်းမှာကျွန်တော်တို့မေတ္တာကိုဗာလဲအာတချို့လူတွေလည်းကျွန်တော်တို့အိမ်တော်လေးမယားတွေလည်းရှိလိမ့်မယ်။ပထမဆုံးယူခံဆက်မှာတော့မေတ္တာနဲ့တည်ဆောက်ကြတယ်။ဒါပေမဲ့ကလေးတွေရလာတယ်။နောက်ပြီးတော့ဟာပုံစံလေးတွေကပြောင်းလာတယ်နောက်ပြီးတော့နေရလေးတွေအခက်အခဲဒုက္ခရောက်လာတဲ့ခါမှာမေတ္တာညှော့သွားတယ်ထိုကဲလို့မဖြစ်ဘဲနဲ့နေ့ရက်စဉ်တိုင်းဒီမေတ္တာပြဖို့ရင်ဆိုရင်တရက်ထဲနဲ့မဖြစ်ဘူးဆိုတဲ့အရာကိုပေါ့နော်တွေ့ရပါတယ်နောက်ပြီးတော့အဲ့မေတ္တာပြတဲ့နေရာမှာလဲဒီနေ့လူအမြဲတမ်းကြည်နေပါတယ်ဥပမာယောက်ျားနဲ့မိန်းမမေတ္တာပြတာမပြသလားဘယ်သူကကြည်လဲဆိုရင်ခလေးကကြည်တယ်အဲ့ဒီလိုပဲခလေးကိုသင်ဟာမေတ္တာပြသလားမပြသလားဆိုဘေးကလူတွေကကြည်တယ်အဲ့တော့ကြောင့်တကယ်လို့မိဘတွေရဲ့လှုပ်ဆောင်လေးတများဟာဒီနေ့ပါလေခလေးကအမြဲတမ်းကြည်တယ်ဆိုတာခဏနေကြကျွန်တော်အများကြီးဆက်သွားမှဖြစ်ပါတယ်ဆိုတော့အဲ့ဒါကြောင့်ဒီနေ့အချိန်ဖန်များစွာရဲ့မိမိတို့ရဲ့အရေးချင်းရှိတဲ့များရဲ့ဒီနေ့ခလေးပေါ်မှာကျွန်တော်မေတ္တာပြဖို့ရန်လိုအပ်တယ်ဆိုတဲ့နံပါတ်၁ချက်အနေနဲ့ပြောချင်ပါတယ်နောက်တစ်ခုအနေနဲ့ခလေးတွေရဲ့အတက်တာမှာဘာလိုချင်တယ်လဲဆိုတော့ကျွန်တော်လေ့လာကြည့်တဲ့အခါမှာများစွာတော့အင်တာဗျူးတွေတို့ကျွန်တော်နားထောင်ကြည့်တဲ့အခါမှာခလေးတွေကဘာလိုတယ်လဲဆိုတော့အလေးထားခြင်းကိုအင်မတန်နှစ်တက်တယ်တဲ့ဟာဒီကောင်ကတော့ဘာမှမဟုတ်ပါဘူး तू ကတော့ခုမှပဲငားနေပဲရှိသေးတယ် तू ကတော့ခုမှငယ်ငယ်လေးရှိသေးတယ်အင်းလူမျိုးနဲ့အများသောမိဘတွေကပါလေလိလူရှုတတ်တယ်ဂယုမဆိုင်ခြင်းတွေရှိတတ်တယ်နော်ထဲ့ထွင်းစဉ်းစားခြင်းတွေမရှိတတ်ဘူးအဲ့လိုမျိုးတွေခလေးတွေကပါလေသူတို့လည်းဘာရှိလဲဆိုတော့အထဲထဲမှာစိတ်ရှိတယ်ခံစားတတ်တဲ့စိတ်ရှိတယ်အဲ့တော့ကြောင့်ဒီနေ့သားသမီးတွေဟာအလေးထားခြင်းအင်မတန်မှနှစ်တက်တဲ့အကြောင်းကိုကျွန်တော်တွေးရှိရတယ်။သူတို့ကိုအမြဲတမ်းပါလေဂယုစိုက်ခြင်းသူတို့ကိုထဲ့တွင်းစဉ်းစားပေးခြင်းသူတို့အတွက်ကိုတတိတရားရှိခြင်းနောက်ပြီးတော့သူတို့အတွက်ကိုကြီးစုပေးခြင်းဒါတွေကိုကျွန်တော်တို့ပါလေခလေးတွေဟာလိုချင်တောင်းတာတယ်တဲ့။ဒီခလေးကျွန်တော်တို့ခလေးဘာလိုချင်လဲဆိုတော့ကျွန်တော်တို့ပြီးတဲ့တော့သူဟာလေမိခင်ဖခင်ဟာပညာရှိဖြစ်မှာဖြစ်တယ်။အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ခလေးနဲ့ကြားမှာအဆင်ပြေမှာဖြစ်တယ်။အဲ့ဒါကြောင့်ကျွန်တော်တို့အလေးထားခြင်းဟာကျွန်တော်တို့အရောက်စီတိုင်းရဲ့အတက်တာမှာဒီကလေးတွေကိုကျွန်တော်ဘေးနိုင်ဖို့ရန်ဖျားရှင်ကောင်းကြီးပေးပါစေဆက်လက်ပြီးတော့ကလေးတွေအနေနဲ့ကျွန်တော်ကြီးတဲ့အခါမှာဘာမလို့ချင်ဘူးလဲဆိုတော့သူတို့မလို့ချင်ဆုံးအရာဟာဘာလဲဆိုရင် abusing လို့ခေါ်တယ်ဘာလဲသူတို့ကိုအလွဲသုံးစားပြုခြင်းနောက်တစ်ခုကဘာလဲဆဲရေးခြင်းနောက်တစ်ခုကဘာလဲဆိုရင် lil you shoe ပြစ်ပယ်ထားခြင်းအခုနောက်ရဲ့အလေးထားခြင်းဆန့်ကျင်ဘက်လို့လည်းပြောလို့ရတယ်ပေါ့နော်အာသူတို့ကိုဒီနေ့ပါလေတော်တော်များများမိဘတွေဒီနေ့ကျွန်တော်ပို့ဆိုးတာကျွန်တော်ဒီပါလေကျွန်တော်မြန်မာနိုင်ငံတို့ဒါမှမဟုတ်ရှင်တော်တော်လေးပေါ့နော်အဲတကယ်လို့ကျွန်တော်တို့အနေနဲ့ဒီလိုမျိုးအရာမှာအသက်ရှင်နေတယ်ဆိုရင်ဒီနေ့ဒီမှာနှုတ်ကပတ်တော်အဖြစ်ကျွန်တော်ခွန်အားပေးချင်ပါတယ်သူတို့ရဲ့အသက်တာတွေကိုကျွန်တော်တို့ဂယုမဆိုင်ပဲနဲ့အထားချင်းဟာသူတို့လုံးဝမနစ်တတ်ဘူးဆိုတာပေါ့နော်နောက်တစ်ခုကပါလေဆိုလို့ရှင်သူတို့ကိုပါလေသူတို့ကို neglect ထားတာပေါ့နော်neglect ဆိုတာလုံးဝပြစ်ပယ်ထားတာဖြစ်တယ်မေ့လျော့ထားတယ်နောက်လုံးဝဗာလေသူတို့ဟာဂယုမဆိုင်ပဲထားခြင်းတွေဖြစ်တယ်ပေါ့နော်အဲ့လိုမျိုးအရာတွေနဲ့တင်လှုပ်ဆောင်နေတယ်ဆိုရင်ဒီနေ့တကယ်ပဲတင်းရဲ့ခလေးဟာတင်းကိုဗာလို့ဖြစ်နေပြီလဲဆိုတော့မိခင်ကောင်းအဖြစ်ဖခင်ကောင်းအဖြစ်သူထားမှာမဟုတ်တော့ဘူးဟီးရိုးမဖြစ်နိုင်တော့ဘူးအဲ့ဒီခလေးနေနဲ့တင်းဟာအဲ့တော့ကျွန်တော်တို့တယောက်စီတိုင်းနေနဲ့ဒီအရာတွေကိုလစ်လူမရှုဘဲနဲ့abusing လုပ်တဲ့အရာတွေ neglect လုပ်တဲ့အရာတွေကိုရှောင်ရှားတဲ့နေအရန်ပဲတတိထားတဲ့လေဆိုတော့ခွန်အားပေးခြင်းနဲ့နောက်တစ်ခုအနေနဲ့ကျွန်တော်တော်တော်များများဒီနေ့
reset လုပ်တဲ့အခါမှာဘာတွေ့ရလဲဆိုရင်မိဘတွေကဘာဖြစ်လို့အဲ့ဒါမလုပ်နိုင်တာလဲတဲ့သူတို့လုပ်တယ်ဘာဖြစ်လို့မလုပ်နိုင်တာလဲဆိုရင်မိဘတွေကဘာပြောလဲဆိုရင်ယခုခေတ်ဟာဘာခေတ်ဖြစ်လာတာလဲဆိုးတွန်းခြင်းအင်မတန်မှကြာရောက်လာတဲ့ခေတ်ဖြစ်တယ်အလုပ်အင်မတန်မှများတဲ့ခေတ်ဖြစ်တယ် technology ကတအားဟုတ်ပါလဲတိုးတက်လာတဲ့ခေတ်ဖြစ်တယ်တချို့နေရာမှာဆိုရင်အိမ်တိုင်းကဘာလုပ်လာလဲအကုန်လုံးဆဲဖုန်းနေနေပဲဟာမိဘကလည်းကွန်ပျူတာရှိမှပဲအလုပ်လုပ်နေတယ်မျိုးသမီးကလည်းဒီ TV ကျွန်တော်တခုပေါ့နော်ကျွန်တော်ကြည့်လိုက်တာရုပ်ရှင်တခုကိုအမျိုးသမီးကလည်းဘာလုပ်လဲဆိုတော့ထမင်းဟင်းချက်နီးတွေနဲ့ exercise လုပ်နီးတွေသူကလုပ်နေတယ်အမျိုးသားကတော့ computer ရှေ့မှာစီးပွားရေးအကြီးကျယ်လုပ်နေတယ်ကျန်တဲ့ညီအကိုတွေဖြစ်တဲ့သားသမီးအကြီးပိုင်းတွေကလည်းဘာလုပ်လဲဆိုတော့ game ထဲမှာတကယ့်ကို sniper တနာဖြစ်နေတယ်သူသမီးကကျတော့ဘာဖြစ်လဲဆိုတော့သူသမီးကကျတော့တကယ့်ကိုအဆိုတော်ယူးယူးနေတယ်အဲ့ဒီခါမှာသူ့ရဲ့ကလေးလေးကဘာလုပ်လဲဆိုတော့ဟာငါ့မိသားစုတွေအကုန်လုံးကဘာလဲတယောက်မှမေတ္တာမရှိတော့စကားပြောရင်လည်းမပြောချင်တော့ဘူးအဲ့ဒါနဲ့သူတို့ကအဖွားကဘာလုပ်လဲဆိုအဖွားကထမင်းချက်ပေးတယ်အဲ့ဒါထမင်းခေါ်လိုက်တယ်ကဲထမင်းစားရအောင်ဆိုဘာလုပ်ရလဲဆိုအကုန်လုံးကိုဒီ messenger နဲ့ပို့ရတယ် message ဖုန်းလေးနဲ့ clone ဆိုပေါ်လာတဲ့ခါသူတို့ကကြည့်လိုက်တယ်အော်ထမင်းစားချင်ရောက်ပြီဆိုပြီးတော့အကုန်လုံးကလည်းဒီတိုင်းခေါ်ရင်မလာတော့ဘူးဆိုလိုတာအဲ့လိုမျိုးပြောချင်တာယခုခေတ်ကြီးဟာတော်တော်လေးကိုပါလေ technology ကမေတ္တာခေါင်းမဖို့ရင်လုံနေတဲ့ခါမှာနော်အလုံးမအားတော့ဘူး။ဟာငါမအောင်မလုံမလားငါမအောင်မလုံပေးနိုင်ဘူး။ဟာငါမပြီးသေးဘူး။ဆိုပြီးတော့ကျွန်တော်တို့အများဖြစ်ရပါလေ။အဲ့ဒီအပိုင်းမှာပြက်ကွက်လာကြတယ်။ဂယုဆိုင်မှုအပိုင်းမှာမရှိတော့ဘူး။သူတို့ရဲ့မွေးနေလည်းမတိတော့ဘူး။ဖားခင်ရဲ့မွေးနေလည်းတချို့ဆိုပါလေမိန်းမတွေဆိုရင်တိချင်မှတိမယ်။တချို့ဖားခင်တွေဆိုရင်ကလေးတွေနာမည်တော့မတိဘူး။မွေးနေတက်ကြွတော့မတိတဲ့လူတွေရှိမယ်။အဲ့ဒီလိုမျိုးပေါ့နော်။ဒီလောကကြီးကဘာဖြစ်လာလဲဆိုတော့မြစ်တာဟာခေါင်းပါလာတယ်။ဘာကြောင့်လဲ?ခေါင်းပါချင်လို့တော့မဟုတ်ပါဘူး။တနည်းအားဖြင့်ပါလေ။အလုတ်ရှုပ်เสียများလုံးလေ။အဲ့တော့မှကြည့်လိုက်တဲ့အခါမှာတချို့ကြောင့်လဲဘာပြောလဲဆိုရင်အရေးကြီးတာဟာဘာလဲဆိုရင်ငွေ။ Time is money. ဆိုတော့တချို့ဖားခင်နဲ့ပြောလိုက်မယ်။ဟာ money money ငွေမရှိငါတို့အိမ်ထောင်တာယာမှာမဟုတ်ဘူး။ငွေမရှိဘလုံးမှငါတို့လိုချင်တာရမှာမဟုတ်ဘူး။အဲ့ခါမှဘာလဲ Time is money ဆိုပြီးတော့သူတို့ကအကြောင်းပြချက်ပြပြီးတော့ဘာလို့လဲဆိုတော့အဲ့ဒီလိုမျိုး abuse လုပ်တယ်လေလီရှုထားကြတယ်ဒီနေ့ဒီမှာရှိတဲ့မိဘတွေလည်းကျွန်တော်ခွန်ပေးချင်ပါတယ်အဲ့ဒီလိုနဲ့တင်ထားတဲ့ဆိုရင်တင်းရဲ့ကလေးကတနေ့တစ်ချိန်မှာဘာဖြစ်လာမလဲအဲ့ဒီလိုတင်း abuse လုပ်တဲ့အတိုင်းပဲဗာလဲ site ဒီအတိုင်းဘာဖြစ်မှာလဲရိတ်ရမယ်တဲ့တင်းလည်းအဲ့ဒီလိုရိတ်ချင်နေဆိုရင်ဒီနေ့တင်းအသက်ကြီးလာရင်ကျွန်တော်ရဲ့ကလေးတွေကလည်းဗာလဲအဲ့လိုဖြစ်လာမှာ Oh I don't care I'm busy အခုချိန်မှာကျွန်တော်တို့ကတော့သူတို့ထက်ဗာလဲတချို့ကလေးတွေဟာမြစ်တာအိမ်မတန်လိုချင်ကြတယ်။ဟာအမေနဲ့အဖေနဲ့နော်ညီကိုမောင်နှမတွေနဲ့အချင်းယူချင်းနဲ့ဒါပေမဲ့ဘာပြောလဲဆိုရင်ဟိုငါမှဘလုံးတော့ခံရအောင်မယ်။ဥမာငါအလုပ်တော့ overtime ဆင်းရအောင်မယ်။မျိုးသမီးတွေလည်းတခုဖြစ်မယ်။တခုတော့ဝယ်ရအောင်မယ်။ဒီနေ့အချိန်မပေးချင်းနေနဲ့တင်ဘလို့ရှိနေလဲကျွန်တော်မသိဘူး။ဒါပေမဲ့ကျွန်တော်ရေဘူးရပြောတာဖြစ်တယ်။အဲ့ဒီလိုနဲ့တင်ဟာဂယုမဆိုင်ပဲထားမယ်ဆိုရင်တင်းရဲ့ကလေးလည်းကြီးလာရင်အဲ့ဒီလိုဖြစ်လာမှာ။တေချာတာတခုကတင်းရဲ့ကလေးလေးငါအသက်ရွယ်ရလာတဲ့ခါမှာအဖော်လိုလာရမယ်အဲ့ချိန်ကျရင်အခုကလေးတွေကဘာဖြစ်လို့အဖော်လိုလာလဲဘာဖြစ်လို့အလေးထားတာကြိုက်တာလဲသူတို့တခုခုလှုပ်တဲ့ခါမှာဘာဖြစ်လို့သူတို့ဟာ comment ပေးတာလိုချင်တာလဲဟာဒါလေးကောင်းတယ်ဟိုကလေးကောင်းတယ်ဘာဖြစ်လို့လိုချင်တာလဲသူတို့ကအားနေတယ်သူတို့ကအားနေတယ်သူတို့ကဘဝကိုအားလုံးကိုသင်ယူနေတယ်ဘာလဲဒီဘဝကဘာလဲငါအမေကဘလို့လဲငါမိရဲ့ character ဘလို့လဲငါအဖေရဲ့ character ဘလို့လဲဒီလောကရဲ့ဘလို့လဲသူတို့ကသင်ယူလေ့လာနေတဲ့အချိန်ဖြစ်တယ်အဲ့ဒီခါမှာတင်ရဂယုမဆိုင်ဘူးဟာနေပါဦးဒီမှာကျွန်တော်တွေ့ရတဲ့ခါမှာဆန်လန်120ခုအငွေ3မှာဗာတွေ့ရလဲအသက်ပြုစင်တဲ့ဖွားမြင်သောသားသမီးတို့ဒီသူရဲလက်၌ရှိသောများခဲ့တို့ဖြစ်တယ်တဲ့အဲ့ဒီမှာအရင်ပဲလေးနဲ့တယ်ဘာကြောင့်လဲဆိုတော့ဒီမှာမိခင်ကိုဗာနဲ့နိုင်စင်တာလဲမိခင်ရောဖားခင်ရောနှစ်ယောက်စလုံးဗာနဲ့နိုင်စင်တာလဲသူရဲတဲ့ where is အင်္ဂလိပ်လိုကတော့ where is လာသူရဲဆိုတာပါလေစစ်တိုက်တော်သူဘယ်သူ့ကိုတိုက်မှာလဲဖယားတခင်ရဲ့စစ်သားဟာဘယ်သူ့ကိုတိုက်မှာလဲအေဖဲ61ရပါလေစာရန်ကိုတိုက်လန်တော်သူဖြစ်တယ်စာရန်နေမကောက်ဇာတိအရာကိုတိုက်လန်မှာဖြစ်တယ်ယန္တု3မျိုးရှိတယ်ဟုတ်တယ်မလားယန္တု3မျိုးနံပါတ်1ချက်ဘယ်သူလဲငါကိုကိုတိုင်းနံပါတ်1ချက်ဟုတ်တယ်နော်နံပါတ်2ချက်ဘယ်သူလဲလောကအရာနံပါတ်3ချက်ဘယ်သူလဲစာရန်ဒီရန်သူ3မျိုးကိုတိုက်လန့်ဖို့ရင်ကျွန်တော်တို့ကိုဖယားရှင်ရပါလေ
payarkin sit to yege lo chano lo pyo tha de miba dai ha di nei ba le di chan ba ya so miba dai ha ba le payarkin tu ye phit de chano lo let the ma at tha ra phit de tu ye let the na at tha do payarkin ye kaung ji mingla phit de kle de ngai de ya အဲ့ တော့ ကြောင့် ကျွန်တော်တို့ တူ ရဲ ဖြစ် ပြီးတော့ ကျွန်တော်တို့ က စိတ် မထိုက် ဘူး ကျွန်တော်တို့ က ဒီ ကလေး တွေ ကို ကောင်း မွန် စွာ မ တွန် သင် ပေး နိုင် ဘူး ဆိုရင် ဘာ လဲ ကျွန်တော်တို့ လက် ထဲ မှာ ရှိ တဲ့ အရာ ကို စာတမ်း ဘာ လဲ တွန် သင် မ ခံ အောင် ကျွန်တော်တို့ လောက် အောင် မှာ ဖြစ် တယ် မ အား ဘူး ဆို လို့ ရှိရင် ဒီ ကလေး တွေ ဟာ ဘာ လဲ ဘယ်သူ က တွန် သင် သွား မှာ လဲ အား တဲ့ စာတမ်း က တွန် သင် သွား လိမ့် မယ် စာတမ်း က အများနဲ့ အား ပါ တယ် तू က ဘယ် တော့ မှ ဘာ လဲ तू မျိုး ကို ဖြည့်စည်း ဖို့ ရင် तू ဘာ လဲ 24 နာရီ အိတ် မှာ မ ဟုတ် ဘူး သင် က တော့ I'm busy so we don't lay me. Dami met the end of busy busy pit solution. Kalea Piazi Doma pit. Obi Jerusalem Bichi me solution. Dine Miazor or Mibaria. Dine Edlu neve. Thuru ye a tetama. Dine Longani neve pale. Take away through. Ah, we now light it. The children or le pina in now light it. The children or le pale. Dine Lumio in now lime. Dine a mumio now ma lie in it. Thuru ye. Tambo she let chainy. ကလေးကို တင် ပေး ရမယ် အချိန် တွေ ကုန် သွား တယ် ကလေးတွေ က လည်း ဘာ လဲ အင်မတန်မှ လိုချင် တဲ့ အချိန် ဟာ သူတို့ ငယ် ရွယ် တဲ့ အချိန် ပဲ သူတို့ လည်း busy လာ တဲ့ ခါ မှာ I don't care ဖြစ် လာ တော့ မှာ သူတို့ တော့ 16 လေး လောက် ဆို တော် တော် လေး တိ လာ ပြီ ဟာ လှုပ် ဆရာ တက် တယ် အများကြီး လှုပ် လာ လာ ပြီ အဲ့ ဒီ အချိန် မှာ ဆို လို့ ချင်း တင် ပေး ချင် တယ် ဆို တော့ မှ तू က လည်း ဟို ငါ မှ တငယ် ချင်း တွေ နဲ့ date ထား တယ် ငါ မှ တင် လှုပ် ဆရာ တွေ အများကြီး ရှိ တယ် Facebook ထိုင် ဆရာ အချိန် တွေ မ လောက် တော့ ဘူး အဲ့ဒီလို နဲ့ ဘလို့ ဖြစ် လာ မလဲ လိုချင် တဲ့ ချိန် မှာ မ ပေး ဘဲ နဲ့ မ လိုချင် တဲ့ ချိန် မှာ ကျွန်တော် တွန်း ပို့ တဲ့ ခါ မှာ မိဘ နှစ်ဖူး က ဘာ ဖြစ် လာ တယ် ရန် ဖြစ် လာ တယ် against ဖြစ် လာ တယ် ဟာ ငါ ရဲ့ personal time ကို abuse လုပ် တာ လား ဒါ မျိုး တွေ ဖြစ် လာ တာ ပေါ့ နော် အဲ့ လို မျိုး နဲ့ အဲ့ ဒါ ကြောင့် ဒီ နေ့ ငယ် ရွယ် စဉ် မှာ ကျွန်တော် တို့ အနေ နဲ့ တကယ် ပဲ မေတ္တာ နဲ့ ကျွန်တော် တို့ ဖယား ရှင် က တူ ရဲ ခဲ့ လို့ ဖြစ် တဲ့ အားလျော် ဆို တာ ကျွန်တော် တို့ ကို ဘာ လဲ နှုတ် ကပတ် တော် ဒါ တင် ပေး ရ မယ် စာတန် ကို ဘယ်လို ခုတ် ခံ ရ မလဲ ဒီ လောက ရာ တမ ချင်း တွေ ဘယ်လို ခုခံ ရ မလဲ မိမိရဲ့ ဇာတိ ငါ ဆိုတဲ့ တဘော တွေ ကို ဘယ်လို ခု ခံ ရ မလဲ ဆိုတာ ဒီနေ့ ဆာလံ 129 ဟာ ကျွန်တော် တို့ ကို ဗာ လဲ တင် ပေး နေတာ ဖြစ် တယ် ကျွန်တော် တို့ မမေ့ ဖို့ ယင် ဒီနေ့ ဒီ မှာ ပုံ ပြ တဲ့ အချိန် မှာ သူ ယင် ကျွန်တော် တို့ ထဲ ထဲ မှာ သူ ယင် ကိ လို့ ကျွန်တော် တို့ အဆင် ပေး ထား တယ် ကျွန်တော် တို့ ကို ကာကွယ် ပြီး တော့ သူ တို့ ကို တင် ပေး ဖို့ ယင် ဖြစ် တယ် ဆိုတာ ပေါ့ နော် ခွန် အပ် ချင် ပါ တယ် အဲ့တော့ မှ တော်လင် အငယ် 9 အရာ ဗာ ပြော လဲ ဆိုရင် သူတို့ရဲ့ အတက်တာမှာ များတောင်းနဲ့ မိမိ များတောင်းတို့ကို သူတို့နဲ့ ပြည့်စေသောသူသည် မင်္ဂလာ ရှိ၏ တဲ့ ဆိုတော့ သူတို့ရဲ့ များတောင်းနဲ့ ပြည့်စေတဲ့ ဆီယ အရာမှာ ကျွန်တော် အင်္ဂလိပ်လို့ ကြီးလိုက်တဲ့ ခါမှာ သူတို့ အဲ့ဒီဟာ ဘာကို ပြောချင်တာ လဲ ဆိုတော့ အဲ့ဒီ တနည်းအားဖြင့် ဖျားကို တုံလုတ်ခြင်း လို့ ပြောတယ် ဗမာလူကတော့ ကြီးလိုက်တဲ့ ခါမှာ ဘာလဲ ဆိုတော့ များတောင်းလို့ ပဲ ပြောတယ် များတောင်းနဲ့ သူတို့ကို ပြည့်စေတယ် တဲ့ ဆိုလို့ ကလေးကို ပြောတာ ပေါ့ နော် ဒါမင်း ပြောချင် တဲ့ များတောင်း ဆိုတာ ဘာလဲ ဆိုတော့ ဖယားတခင်ကို တုံလုတ်ခြင်း အင်္ဂလိပ်လို့ ကြီးလိုက်တဲ့ ခါမှာ တုံလုတ်ခြင်းကို तू ဖော်ပြထားတာ ဖြစ်တယ် တကယ်လို့ ကျွန်တော်ရဲ့ သားသမီး တယောက် စီတိုင်းကို တကယ်ပဲ ဖယားကို ကြောက်ရွံ့ တုံလုတ် အောင် သင်ဟာ သင် ပေး နိုင်နေ ဆိုရင် ဒီ ကလေးဟာ ဘ누구ကို တားဆီး နိုင် လိမ့် မယ်လေ နောက်ဆုံးမှာ ဆိုရင် စာရန်ကို ရန်သူတို့ကို တကားဝမှာ တားဆီး လိမ့် မည် တဲ့ တချို့က ရန်သူ ဆိုတာ စာရန် တစ်ခု တည်း ပဲ ထင် ထားတာ နော် မဟုတ်ဘူး 3 မျိုး ရှိ တယ် နော် အဲ့ဒီရာဟာ သူတို့ တားဆီး နိုင် မှာ ဖြစ် ပါတယ် လို့ အဲ့တော့ ဒီနေ့ ကျွန်တော် တို့ အနေနဲ့ အဲ့ဒီလို မျိုး ပေါ့ နော် ခုနကတည်းက ကျွန်တော် ဆက် ပြီး သွား မယ် ဆို လို့ ရှိရင် ကလေး တွေ ဟာ အင်မတန်မှ ပဲ သူတို့ရဲ့ နဲ့ စကား ပြော ခြင်း အင်မတန်မှ လိုချင် ကြ တယ် ကျွန်တော် တို့ အခု က တော့ ဒီ မှာ ရှိ တဲ့ အများ အဖြစ် ကျွန်တော် တို့ ဒီ မှာ ရှိ တဲ့ ညီ ကောင် မောင်နှမ တွေ က အခု မှ လူလက် ပိုင်း လုပ် အလုပ် ကောင်း တုံး တကယ့် ကို စီး ပွား ရေး ကောင်း တုံး တန် တုံး ကျွန်တော် တို့ ဗာ လဲ အစွမ်း ရှိ တုံး အချိန် ဖြစ် တယ် ဒါပေမဲ့ ကျွန်တော် ဒီ အစွမ်း ရှိ တဲ့ ချိန် မှာ တော့ တုံယုံ တုံယုံ စကား ပြော မဲ့ လူ လည်း မလို့ ဒါပေမဲ့ အသက် ကြီး တဲ့ လူ ကတော့ လို မှာ တော့ အသက် ကြီး တဲ့ လူ ကဘာ ဖြစ် လာ ပြီ လဲ ဟာ ငါ ရဲ့ သားသမီး တွေ ဘယ် တော့ ဖုန်း ခေါ် လာ မလဲ ကျွန်တော် အမေ ဆို လဲ ခဏ ခဏ ခေါ် ငို တယ် ဘာ ဖြစ် လို့ မ ခေါ် တာ လဲ ငို တယ် ကျွန်တော် လည်း ပြော ပါ တယ် ခေါ် ပါ တယ် လို့ ဒါပေမဲ့ ဖုန်း line မ ကောင်း လို့ messenger နဲ့ ဘာ လဲ သူ့ ကို ခေါ် ပါ တယ် ဒါပေမဲ့ ပြော ချင် တာ လေ အမေ ရဲ့ ခံစား ချက် မှာ ဘာ ရှိ လဲ ဆို ငို တယ် အဲ့တော့ ဒီ နေ့ ကျွန်တော် တို့ ဒီ မှာ ရှိ တဲ့ ညီ ကောင် မောင် နှမ တို့ ကျွန်တော် ရဲ့ သားသမီး တွေ အား နေ တာ နော် သူတို့ မှာ စကား ပြော ဖို့ လို့ တယ် မှန် ပါ တယ် ကျွန်တော် တို့ ဒီ ချိန် ဒီ တစ် ခါ မှာ ကျွန်တော် တို့ က နောင် တ ရ ချင် မှာ တိတ် ပြီး တော့ ကျွန်တော် စဉ်းစား မိ မှာ မဟုတ် ဘူး ဒါပေမဲ့ တင် လဲ တနေ့ ကြီး လာ တဲ့ ခါ မှာ တင် အဲ့ လို သားသမီး ကို အချိန် မ ပေး ခဲ့ ဘူး ဆို သားသမီး က လည်း တင့် ကို ပြန် အချိန် ပေး မှာ မဟုတ် ဘူး ဆို တော့ ကျွန်တော် ဗာ လဲ အမှု 6 ကို ကျွန်တော် ပြော ချင် ပါ တယ် အဲ့တော့ ကြောင့် ဒီ နေ့ မိသားစု တိုင်း ဟာ ပျော်ရှင် တဲ့ ဒီ နေ့ ခရစ်ယာန် အိမ် ထောင် တိုင်း ဟာ
payan a lo ro ne ni ti sao chin ne payan ne kin kaung ji pe de dai ngain tet chin wan myaw chin jesus ro khan sa chin ne da ba mai payan ne chano lo sa ran go de ke be chano lo khun na pyo lo chao yut tong lo chin chano ma tin me bu so yin ai di ain daw ha khun na pyo de tong myu ha ba le yot daw ma phit de ngain tet chin ne shi ma mho wan myaw chin ne shi ma mho di ni ba le chano lo chao yut chin ne shi ma mho so da go chano khun a pe chin ma le ai lo chao di ni de ke be tin ye tharami de go naw de khu chin ni ne ba shi de le so ro တာသမီးတွေ ကလေးတွေ လိုအပ်နေတဲ့အရာပါလဲဆိုတော့ inspiration ကိုခေါ်တယ် inspiration ဆိုတာ လုံဆော်အားပေးခြင်း ကျွန်တော်အင်မတန်အားနည်းမယ်ထင်တယ်နော် လုံဆော်အားပေးခြင်း တခုခုလုပ်ပြီဆိုရင်ဘယ်တော့မှအားမပေးဘဲနဲ့ကျွန်တော်ဘာလုပ်တတ်တာလဲ ဒီကောင်ဘာမှမဟုတ်ပါဘူးလာမရှုပ်ပါနဲ့ ဖြစ်မှလည်းဟုတ်မှမဟုတ်ဘူး လုံဆော်အားပေးခြင်းကျွန်တော်တို့အားနည်းတယ် ကလေးတွေကတော့သူတို့အကြီးချင်း သူတို့ကခက်ခက်ခဲခဲပုံလေးဆွဲထားမယ် ဒါမဲ့လာပြတဲ့ကောင်မဟေ့ငါမအားဘူးဒီမှာလာမပြနဲ့ ဘာပုံလဲမသိဘူးမိပုံကလည်းရှုပ်ရှက်ခတ်နေတာပဲကျွန်တော်တို့ကဘာဖြစ်တာလဲလုံဆောင်အားပေးခြင်းလုပ်တဲ့လူကအယံနေပါတယ်ဒီနေ့ကျွန်တော်အနေနဲ့ဒီမှာရှိတဲ့ညီကောင်မတို့ခွန်အားပေးခြင်းပါတယ်သင်ရွှေငွေဥစ္စာတွေနော်ပေးခြင်းထက်ဒီနေ့အဲ့ဒီလုံဆောင်အားပေးခြင်းဟာဒီကလေးရဲ့သဘောအလုံးကိုပြောင်းလဲစေနိုင်တယ်ဆိုတာကျွန်တော်ခွန်အားပေးခြင်းပါတယ်တချို့လူတွေကစကားလေးချွတ်ချွတ်လေးပဲပေးနို
အဲ့ဒီလိုနဲ့သူတို့ကိုအားပေးမြောက်ပေးလှုပ်ဆော်တဲ့အခါမှာဒီကလေးတွေထူးချုံပြီးပါဖြစ်လာတယ်။တစ်ချိန်မှာအောင်မြင်တဲ့လူတွေဖြစ်လာတယ်။အဲ့တော့ကြောင့်ဒီနေ့လှုပ်ဆော်အားပေးခြင်းကျွန်တော်တို့အင်မတန်မှအားနေတဲ့အတွက်ကြောင့်ဒီနေ့အထင်လွဲစရာတွေဖြစ်လာတယ်။ကလေးကလည်းအော်ငါအမေကတော့ဘာမှလည်းငါ့ကိုအားမပေးဘူးဆိုတော့ငါ့ကိုသူမချစ်ဘူးလို့ပဲထင်မှာ။အော်ငါအဖေကဘာပဲပြောပြောဂ
ကယူမဆိုင်ခြင်းတွေမထီမဲ့မင်ပြူခြင်းတွေဖြစ်လာတယ်။အဲဒါကြောင့်ဒီနေ့ဒီယာနဲ့အနေငယ်ပြောချင်နောက်ဆုံးနေတယ်ပါလို့ဆိုတော့မကုံခန်းနိုင်တော့မေတ္တာနဲ့ကျွန်တော်တို့ကလေးတွေကိုချစ်ဖို့ရင်အင်မတန်မှပဲလိုအပ်တယ်။ခွင့်လွှတ်ခြင်းအင်မတန်မှအရေးကြီးပါတယ်။မေတ္တာပြနိုင်ဖို့ဆိုရင်ခွင့်လွှတ်ခြင်းမပါဘဲနဲ့မရဘူး။ Obama နဲ့ဒီသူ့ရဲ့အမျိုးသမီးပေါ့နော်။ကျွန်တော်တော့နာမည်မိတ်သွားပြီ။ဆိုတော့ Michelle Obama ပေါ့နော်။သူတို့နှစ်ယောက်ဟာဘာဖြစ်လို့တဲ့ဒီလိုမျိုးလူတွေရှိမှအတွဲတွဲသွားနိုင်တာလဲတကယ်ကိုပျော်ရွှင်စွာနဲ့ဥဆောင်နိုင်တာလဲဆိုတော့သူတို့ဟာသူတို့ကတော့ရိုးရိုးချစ်ချင်းဖြစ်မှာပေါ့နော်ဖယားရဲ့ချစ်ချင်းမေတ္တာနဲ့တော့မဟုတ်လောက်ဘူးမကုံခန်းနိုင်တဲ့မေတ္တာခွင့်လွှတ်ခြင်းနဲ့သူတို့ဟာချစ်တဲ့အခါမှာလူရှိမှတအားမဲပါလေတိဆောက်စရာဖြစ်တယ်လို့ပြောတယ်အဲ့ဒါကြောင့်ဒီနေ့ဒီမှာရှိတဲ့အင်တာမီတာဆိုတယောက်စီတိုင်းလဲကိုယ့်ရဲ့ကလေးတွေရောယောက်ျားနဲ့မိန်းမကြားမှာရောဒီလိုမျိုးကျွန်တော်အချင်းချင်းခွင့်လွှတ်ခြင်းနဲ့ခရစ်တော်တော်မှာကျွန်တော်ရဲ့ကြီးမားတဲ့အဖြစ်တွေကိုခွင့်လွှတ်တယ်ဆိုရင်ကျွန်တော်ယောက်ျားမိန်းမရဲ့နည်းနည်းပါးပါးအဖြစ်တွေကိုကျွန်တော်ခွင့်မလွှတ်နိုင်ဘူးလားခွင့်မလွှတ်ခြင်းရဲ့နောက်ွယ်မှာပါလာပဲဆိုတော့ကျွန်တော်တို့ပျက်စီးခြင်းပဲလာမယ်ဂွဲကွာခြင်းတွေပဲလာမယ်အဲ့ဒါကြောင့်ဒီနေ့ကျွန်တော်တက်တက်ခါမေတ္တာကိုတည်ဆောက်ကြပါဖယားတခင်ပေးတဲ့မေတ္တာဟာကျွန်တော်တည်ဆောက်ဖို့ဖြစ်တယ်ကျွန်တော်တို့သိမ်းထားဖို့မဟုတ်ဘူးဆိုတော့ကျွန်တော်ကြွားပေးခြင်းပါတယ်ဟုတ်ပြီခုမှပဲကျွန်တော်တို့ချမ်းပိုက်တွေတော့မှဖြစ်ပါတယ်လို့အချင်းကကျွန်တော်တို့ဆက်ပြီးတော့ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဒီနေ့ကျွန်တော်ဒီချမ်းပတ်ကိုဖတ်ကြည့်အောင်ဆာလံ112ခန်းငယ်1ကနေ2ကိုတူတူဖတ်ကြရအောင်ဟုတ်ပြီဒီနေရာမှာအရေးကြီးဆုံးဟာကျွန်တော်ဘာပြောလဲထာဝရဘုရားကိုချောင်းယွင်၍ပိညာတော်ကိုမွေ့လျော်တော်သူဒီမင်္ဂလာရှိတယ်ဒီနေ့ကျွန်တော်တို့သားသမီးတွေကဘုရုကိုကြည်တာလဲမွေးလာတာနဲ့ဘုရုကိုကြည်တာလဲမိဘကိုကြည်တယ်ကျွန်တော်ကျမမိဘဖြစ်တဲ့လူဟာတကယ်ပဲဘုရားကိုချောင်းယွင်တယ်လားသင်မချောင်းယွင်မှုဆိုရင်လာတဲ့ကလေးကလည်းဘာလဲသင်အတိုင်းထွက်လာမှာဖြစ်တယ်ဆိုတော့ပရမအူဆုံးတော်ဒီနေ့ဒီပရမအူဆုံးသောမိသားစုရဲ့အစဟာဘာလဲဆိုတော့မိသားစုရဲ့အစဟာကလေးဘဝနေဖြစ်တယ်အခုကျွန်တော်ဒီမှာ single ဖြစ်နေသေးတယ်ကြော်ညာတော့မဟုတ်ဘူးပြောချင်တာဘာလဲဆိုတော့ကျွန်တော်အနေနဲ့တဖြည်းဖြည်းကျွန်တော်ငယ်ရွယ်စဉ်ကနေတက်လာတယ် single ဖြစ်လာတယ်ကျွန်တော်လည်းဘာလုပ်တော့မှလဲမကြခင်မှာ marry လုပ်တော့မယ်ဆိုလိုတာအဲ့လိုပဲငယ်ရွယ်စဉ်ကနေလူပြိုဖြစ်လာမယ်အ
ထောင်ပြုတ်မယ်။ ဘဝကိုအဲ့လိုစသွားတာဖြစ်တယ်။အဲ့တော့ကြောင့်ဒီနေ့ကျွန်တော်တို့ရဲ့ကလေးတွေကတဲ့ကကျွန်တော်တို့ဟာ good example ဖြစ်ဖို့လိုပါတယ်။ဒီကလေးတွေဟာကျွန်တော်တို့ကိုပဲကြည့်တာဖြစ်တယ်။ကျွန်တော်ပထမဦးဆုံးတော့ကျွန်တော်တို့ရဲ့သားသမီးတွေရဲ့အကြောင်းကအိမ်ပါပဲ။ high school တွေဘာလဲမူလာတန်းเจ้าမရောက်ခင်မှာကင်နာဂါတန်းလို့เนาะမူချိုးเจ้าနေမရောက်ခင်မှာအိမ်ကသူတို့ရဲ့ပထမဆုံးเจ้าပဲမိခင်ရဲ့တွန်တင်တဲ့မြောက်ကိုသူနားထောင်လိမ့်မယ်ပထမဆုံးတော့เจ้าဟာအိမ်မှာဖြစ်တယ်နောက်ပြီးလို့ရှိရင်မိခင်ရဲ့ပုံစံတွေ character တွေအကုန်လုံးကိုဘာဖြစ်လဲမယ်သူလေ့လာမယ်အိမ်ထောင်မိတားစုအဖြစ်ပဲသူကဘာလဲသူ့ရဲ့ဘဝကိုဘာလို့မှာလဲတည်ဆောက်မှာဖြစ်တယ်အဲ့တော့ကြောင့်ကျွန်တော်ကျွန်မတယောက်စီတိုင်းဟာ ဒီကလေးရဲ့အတူယူနိုင်ဖို့ရင်ဒီနေ့ဒီနှုတ်ကပတ်တော်ရဆိုရင်တကယ်ပဲမင်္ဂလာရှိတော်သူဖြစ်တယ်လားထာဝရဘုရားကိုတင်တကယ်ပဲကြောက်ရတယ်လားဒီကနေ့သူကကလေးကကျွန်တော်တို့ကိုကြည့်မှာဖြစ်တယ်ပေါ့နော်အဲ့ဒါမှပဲသူတို့ရဲ့ဘဝတွေဟာမိခင်ဖခင်အတိုင်းပဲဖြစ်လာမှာဖြစ်တယ်အဲ့တော့ကြောင့်ဒီနေ့ကျွန်တော်တို့အနေနဲ့သူတို့တွေကိုတကယ်ပဲဖယားရှင်ကိုကြောက်ရွံ့တုန်လှုပ်တော်သူဖြ
ဖြစ်တယ်လို့ဒီကလေးတွေဟာလည်းဒီနေ့တုံတင်ချင်းအဖြစ်2ရဲဖြစ်လာမယ်အာဂျီရောလို့ဖြစ်လာမယ်စာရန်ကိုတားဆီးနိုင်တဲ့သူဖြစ်လာမယ်ဆိုတော့ကျွန်တော်ခွန်အားပေးချင်ပါတယ်ပြီးတော့ကျွန်တော်ဒီမှာမိသားစုတစုရဲ့ good example ဖြစ်တဲ့အရာကိုကျွန်တော်ကြည့်ချင်အောင် Jeremiah 35မှာရေခတ်ရဲ့အမျိုးသားတွေကိုတွေ့ရပါတယ်အထူးတော့ဖတ်ကြည့်အောင်အိမ်တို့သွား၍သူတို့နဲ့နှုတ်ဆက်ပြီးမှဗိမာန်တော်ခံဟုတ်ပြီဒီမှာရေခတ်အမျိုးသားတို့ဆိုတာတနည်းအားဖြင့်ပါလေစပြည့်ရေတောက်ခွင့်ရတဲ့အမျိုးလားမဟုတ်ဘူးဒါပေမဲ့ဘယ်သူကတိုက်ခိုင်းတာလဲဆိုတော့အပေါ်မှာဆိုရင်ထာဝရဘုရားကကိုသူတို့ကဘာလုပ်တာလဲစုံစမ်းတာဖြစ်တယ်အဲတော့ကျွန်တော်တို့တယောက်စီတိုင်းကိုလည်းဒီနေ့ဖယားနဲ့ခင်ကကျွန်တော်တို့ရဲ့အရေးချင်းငါ့ကိုတကယ်ဖယားနဲ့ခင်ကကျွန်တော်တို့ကိုတကယ်ချစ်သလားကျွန်တော်တို့ဖယားကိုချစ်သလားဆိုတော့သူဟာစုံစမ်းခြင်းတဲ့အခါမှာဒီနေ့ရေခတ်အမျိုးသားတွေရဲ့ဥပမာကိုကျွန်တော်တွေ့ရပါတယ်နော်သူတို့ကဘာလို့ခိုင်းတာလဲဇပြည့်တော့တိုက်ခိုင်းတယ်ဘ누구လဲပရောဖက်ကိုထင်တယ်ရေခတ်မျိုးတော့တွားရေနှုတ်ဆက်မျိုးအခန်းတော့ဇပြည့်ရောတိုက်လို့ဟုမိန်တော်မူလीတဲ့အငငယ်ငါ့ကိုကျွန်တော်သူဘာဖတ်ရအောင်ထိုးရေခတ်အမျိုးသားတို့ရှိနိုင်ဇပြည့်ရေနဲ့ပြည့်တော်ခွဲပလားတို့ကိုထဲ့၍ဇပြည့်ရေကိုတောက်ကြပါဟုသူတို့အားဆို၏သူတို့ကလည်းအချနှုတ်တို့ဒီဇပြည့်ရေကိုဟုတ်ပြီယေရမိအားဖြင့်ပြောတယ်ဆိုတော့ပရောဖက်အခုဒီမှာကျွန်တော်ဆီယံမိုးဆက်ကြီးထိုင်နေတယ်ခင်အားလုံးဇပြည့်ရေတရားတစ်ခွက်တောက်ရအောင်ဆိုဘယ်လိုလုပ်မလဲဝိညာဉ်ဖခင်ကပြောတာနော်အားလုံးပါလေဒါဆိုတော့ခြင်လိုက်မှာဟုတ်တယ်မလားဆိုတော့တချို့လူတွေလည်းဟိုပါလေစောင့်နေတာနဲ့အတော်ပဲဆိုပြီးတော့ဒါပေမဲ့ဒီမှာကြည့်သူတို့လည်းယေရမိကနေလာပြီးတိုက်တာတော့မှသူတို့ကပါလေပြောလိုက်တယ်ရှင်းရှင်းလေးပဲကျွန်တော်တို့ဒီပါလေဇပြည့်ရေကိုမတောက်ဘူးတဲ့စလူရံဖယားတခင်ဒီနေ့အဲယေရမိယအဲ့ညမှာရန်တူလို့ဖြစ်နေတာပေါ့နော်သူတို့ကိုလာပြီးတော့ဗာလဲဟိုတွေ့ဖျံယောင်တွေးဆောင်တဲ့ပုံစံလို့ဖြစ်နေတယ်စလူရံအဲ့လာကြောင့်ကိုကာယရဲ့ရန်တူနောက်ပြီးလောကရဲ့ရန်တူသူတို့ဟာဗာလဲဒီပိညတ်တော်အောက်မှာဖယားကိုကြောင်းရွံ့တဲ့ခါမှာသူတို့ဟာဗာလဲမတော့ဘူးဆိုတော့တွေ့ရပါတယ်ဆက်ပြီးတော့ကျွန်တော်ကြည့်ရအောင်ဒီမှာရေခတ်ရဲ့ယေခန်အမျိုးသားတို့အားလည်းယေရမိစင့်ဆိုသောဣသရေလအမျိုး၏ဖျားသခင်ကောင်းကင်ဘုရားရှင်ထာဝရဖျား၏အမိန့်တော်ဟူမူကားယောနသန်၏ပညာစကားကိုနားထောင်၍သူစီရင်ထုံးပွဲသည်။အတိုင်းကျင်းဆောက်သောကြောင့်ယေခန်သာယောနသန်အမျိုး၌ငါအမှုထမ်းတို့သည်ဣသရေလအမျိုး၏ဖျားသခင်ကောင်းကင်ဘုရားရှင်ထာဝရဖျားမိန့်တော်မူ၏ဖျားနာမှာပုံကြည့်ပါစေယခုကဲ့သို့သောရေခတ်အမျိုးသားတွေရဲ့သားသမီးရေခတ်အမျိုးသားကဲ့သို့ဒီနေ့ကျွန်တော်တို့ရဲ့သားသမီးတွေဒီမှာရှိတဲ့မိခင်တွေရဲ့သားသမီးတွေဖြစ်တဲ့မှာလေဒီနေ့နှုတ်ကပတ်တော်မှာကျွန်တော်တို့ချားသိပြီးဥပမာလဲကျွန်တော်ရှိပြီး example တွေလဲကျွန်တော်တွေ့ပြီးဆိုရင်ကျွန်တော်တို့အသက်တာမှာဘာလို့ဖို့ပဲလို့တော့လေနာခံပြီးတော့ကျွန်တော်တို့ပြန်လဲပြီးတော့ဖျားရဲ့အလိုတော်ကိုတွင်တင်ဖို့ပဲလို့ပါတယ်အဲ့ဒါမှပဲကျွန်တော်ရဲ့သားသမီးတွေဟာရေခတ်အမျိုးသားကဲ့သို့ဖျားကိုကြောင်းရွံ့ပြီးတော့စီရင်ထုံးဖွဲ့တမျှကျွန်တ
ကျွန်တော်ရဲ့အသက်တာတိုင်းသူတို့ကလည်းဖခင်လိုတော်ရှိတဲ့အတိုင်းလိုက်လာမှာဖြစ်တယ်ဆိုတော့တွေ့ရပါတယ်။ဟောပြီးသားဆိုရင်ကျွန်တော်အေးပက်အခန်းကြီး6အငယ်6ကိုသူတို့ကဖတ်ကြရအောင်။အဖဟာတို့ကိုယ်တော်အားသမီးကိုစိတ်ဆိုးစိတ်ချင်းကမပြုတ်ကြနဲ့။တကယ်ဖခင်ရဲ့အလိုတော်နဲ့ညီတော်ဆုံးမသွန်သင်ခြင်းကိုပြုလေခြင်းမွေးကြတော့။ဆိုတော့ဒီကျမ်းပိုက်ကိုကျွန်တော်အများကြီးမပြောတော့ဘူး။မ
마용루 미바가 파양고 마창유네 카마 클레오로 창유포엔 톤데네 소인 클레야 바레 부글란 로마 피데 에라장 디네 제너루 니네 디 클레리에 제너루 보마 똥 뱌데 이야 제너루 사이데 이야 베 피데 소로 제너 공아 베친 마레 제너루 강강 모모 사이데 디디고 뽕 드웨네 소 디 클레데 디로 뽕 드웨라 마 모우 에라장 디네 세이 소세데 미바 하 파양루로 마시우 소라우 디마 제너 공아 베친 마레 셀럽이 저러루 대야호야장 칸지 6엉에 9네콘 디 짬바이고 저러 두고 변래 팟지야오 대이 피아르케 타우라 피아고 세이 나론 어쭈메 스완타디 시드냐네 쳇로 예네 9마 타로 사가고 나론 트윈야미 토 사가고 텐이 타르미도 아 조사 위 톤 텐야미 에나이 타일레 네디 핏세 카이 도아리 핏세 에일레 타레 시디 핏세 토 사가고 뵤야미 조사위ကျွန်တော်တို့ကိုပြောခိုင်းတာဖြစ်ပါတယ်ငယ်ရွယ်စင်မှာတော့ဖယားကိုကြိုက်ဖို့ရန်မလွယ်တဲ့အတွက်ကြောင့်조사위ကျွန်တော်တို့ကိုဖယားရှင်ဒီမှာတွင်တင်ခိုင်းတာတွေ့ရပါတယ်ဘယ်လိုပဲအခြေအနေမှာရှိပါစေအဲ့ဒီအခြေအနေမှာဖြစ်စေကျွန်တော်ထိုင်နေတဲ့နေရာမှာဖြစ်စေဘယ်အခြေအနေမှာမဆိုရင်ဖယားကိုကြောင်းရုံဖို့ရန်တွင်တင်ဖို့ရန်လိုတဲ့အကြောင်းကိုဒီမှာကျွန်တော်တွေ့ရပါတယ်ဆက်လက်ပြ
တို့ကိုလည်းဆုံးမစေချင်တယ်ဆိုတော့ဒီမှာအနေငယ်ဖတ်ကြည့်အောင်ထိုမတပါငါသာထောင်ရပြန်ဆုံးမတော်မူခြင်းကိုမမတ်ပဲမနေနဲ့သင်းအဖြစ်ကိုစစ်ဆေးတော်မူသောအခါစိတ်မပြတ်နဲ့ထောင်ရဖျားသည်ချစ်တော်သားဆုံးမတော်မူတတ်၏လက်ခံတော်မူသည်များသောသားတို့ကိုဒဏ်ခတ်တော်မူတတ်၏ဟုသူငယ်တို့ကိုဆိုတကယ်တို့သင်တို့ကိုပြောဆိုသောဩဝါဒစကားကိုမေ့လျော့ကြတလောသင်တို့သည်ဆုံးမတော်မူခြင်းကိုခံလင်သားတို့ကိုပြုတကယ်တို့ဖျားသခင်သည်သင်တို့ကိုပြုတော်မူ၏အကြောင်းမူကားအဘမဆုံးမသောသားတယောက်ဒီနေ့ဒီချမ်းပိုက်ဟာကျွန်တော်တို့တယောက်စီတိုင်းရဲ့တက်တာမှာစစ်ဆေးဖို့ဖြစ်တယ်သင်ဟာကိရင်ချင်းတို့မရောက်သေးဘူးဆိုရင်သင်ရဲ့စိုးတွန်းခြင်းတွေကြိုက်တယ်လို့တောက်စားနေတယ်ကြိုက်တယ်လို့နေတဲ့အရာတွေမှာဖယားဆုံးမမှာမဟုတ်ဘူးဒီကိရင်ဒီမှာကျမ်းစာဘာပြောလဲဆိုရင်ဖယားဆုံးမတဲ့သူဟာသူလက်ခံတော်သူဖြစ်တယ်လို့ဒီမှာရှင်းရှင်းလင်းလင်းပြောထားပါတယ်အဲ့တော့ကြောင့်သင်ဟာလည်းတကယ်ပဲကျွန်တော်တို့ရဲ့သားသမီးတွေဟာကိုယ့်ရဲ့တွင်းရင်သားရင်စစ်မှန်တယ်ဆိုရင်ဘာလို့ပို့လို့ရလဲဆုံးမခြင်းအင်မတန်မှလိုအပ်ပါတယ်မဆုံးမဘူးဆိုရင်ဒီကလေးတွေကဘာဖြစ်လာမလဲဆိုရင်ဆိုးတွန်းလာမယ်တဲ့အဲ့တော့ကြောင့်ဒီနေ့ကျွန်တော်တို့ကိုဒဏ်လဲခတ်ပါတဲ့ဒီမှာတွေ့ရပါတယ်အဲ့တော့ကြောင့်ဒီနေ့ကျွန်တော်ကိန်းနေချင်းဖယားဟာတကယ်ပဲကျွန်တော်ဟာဖယားရဲ့သားဖြစ်သလားမဖြစ်သလားလဲကျွန်တော်စစ်ဆေးဖို့ရန်ဟာဖယားကျွန်တော်အပြစ်လုပ်နေကြိုက်တယ်လို့အသက်ရှင်ချင်းမှာဖယားငါ့ကိုဆုံးမတလားဆိုတာဒီနေ့ကျွန်တော်မေးခွန်းထုတ်ချင်ပါတယ်အဲ့တော့ကြောင့်ကျွန်တော်ဆုံးမခြင်းဟာအရန်အရေးကြီးပါတယ်လို့အဲ့တော့မမေ့လျော့ဖို့ရန်ဒီမှာကျွန်တော်တို့တွေ့ရပါတယ်ဒီအောင်လဲကျွန်တော်ဖတ်ကြည့်အောင်တဏီကကိုကာယနဲ့ဆက်ဆိုင်တော်အဘတို့လက်ဖြင့်ငါတို့ဒီဆုံးမခြင်းကိုခံရတော်အခါသူတို့ကိုယုံသေးကြ၏ထိုမြမကစိတ်ဝိညာဉ်ဟူ၏အဘအလိုတို့လိုက်၍အသက်ချမ်းသာရကြမည်မဟုတ်တော်မင်းဖတ်တော်ရတဲ့ပုံမှာဖျားရှင်ကောင်းကြီးပေးပါစေဒီမှာကျွန်တော်ကြီးတဲ့အခါမှာဒီနေ့ပါလဲဆုံးမချင်းရဲ့နောက်ွယ်မှာပါရမှာလဲငြိမ်သက်ချင်းနဲ့ဆိုင်တော့ဖျောက်မချင်းအချိုးကိုခံရမယ်တဲ့ဒီနေ့များစွာသောကလေးတွေဘာဖြစ်လို့ယုံကြည်ခြင်းမှမရှိတာလဲ
Miasoro Kaliri Babilo Payaja Tapoyan Pinarale. Payago Chimambo Yan Pinarale. Chansa Mapenainale. Dini General Mibama Ayantawan Shibale. Dini a few cheddi Geno Chile Kamasin Totolibo Bale. Lungari Machiro. Kali Lady Machiro. Dini Geno Dinomane Ku. Sale Pioni V. General Dinomane. Bari Machirole. Lungari. Sura. Piola Vipide. Piochina. Era Jow Dini Geno Tayosi Dine in a Balo Bolo Sui. Dini so much in Drugo Atin Sueco Bulure. Tamaria Nara Naboyan, Chana Naboyan, Mibama, Bale, Danka Virogo, Lopulure. Era Mari, Namatiche, Chenuru, Drugo, Nayelanga, Luepoyan, Chenuruma, Adiga, Pinjin Tenda, Dimasu Chenama Babulesui, Totan Chenemasu Babulale, Chenu Tugapajian, Totan Chen, Kanji Seto, Ange, Nasaligani, Nasanga, Chen Longo, Matono Dudi. Mimi Tago, Moyaro, Yao Yi Tago, Chito Tumuga, Nero, Yema, Sayui, Soma Te Yi. Did they give a chitala? Chitis in Babirale, Somare. Mones in Ochinomadone, did Tarmigo, they gave Mondala. But now we're Bazega, Pure, Chitty, look your Payashima, the Darmi Monave. Danokovado, Chitty. And on your Dine Chenorunine, Bajo Chenorua, Chilon Tumarale. ကျွန်တော်အငယ်25ဖတ်ကြည့်အောင်ဖြောင်းမတ်တော်သူဒီဝါစွာစားရတော်အခွင့်ရှိ၏မတရားတော်သူမူကားမုတ်တိတ်ခြင်းတို့ခံရလိမ့်မည်တနေ့မှဒီကလေးဟာဖြောင်းမတ်ခြင်းတို့မရဘူးဆိုရင်ဘာဖြစ်လာမလဲမုတ်တိတ်ခြင်းနေနဲ့ခံရလိမ့်မှာဖြစ်တယ်တကယ်လို့ဒီကလေးဟာကျွန်တော်တကယ်လို့ဆုံးမခြင်းအပြင်ဒီကလေးဟာဖြောင်းမတ်သွားရင်တော့ဘာဖြစ်လာမလဲဝါစွာစားရလိမ့်မည်ပိုရှံပြီးတော့တော့မှကျွန်တော်ဘာလဲ
16절 두 번 봤지요. 소마 오와라 나이 세나롱 쇠란 위 피냐 아테 스가구 나칸 로 둥에고 마소마 베 마니네 제인롱네 야이돌레 두디 마디 제인롱네 야이 위 두이 아테 윈옌고 마라나 나이게 마 케노 야미 베 드레 마라나 나이게 마 케노 부옌 케디 친노 마 야오 데우스 디 글레 야이 우 야마 솔로라 보노 디마 쭈이 야레 아야마 အဲ့ဒီမှာရိုက်လို့ရှိရင်လည်းမဆိုးရင်လည်းတဲ့ဘာပြောလဲကျန်းစာကမသေးတဲ့ချင်းတော့ကဘလောက်ပဲရိုက်ရပါလဲသိမှာမဟုတ်ဆိုတာပေါ့နော်အဲ့ဒါကိုဒီမှာတွေ့ရပါတယ်နောက်ပိုင်းနေကျွန်တော်တွေ့တော့ရအောင်တုတ်တန်ကျန်း22အငယ်15ဆက်လက်ပြီးကြိုးဖတ်ကြည့်အောင်မိုက်တော်သဘောဒီဟုတ်ပြီဒီမှာပါလဲ သူငယ်ရဲ့ထဲထဲမှာစာရန်ပေးလာတဲ့အမွေရှိတယ်ဗါလဲမိုက်တော်သဘောအဲ့ဒီမိုက်တော်သဘောကိုဖျားရမှာပဲပျောက်မှာဖြစ်တယ်ဖျားမရမချင်းအဲ့မိုက်တော်သဘောရှိတဲ့အတွက်ကြောင့်မိဘကိုဂလန်ကဆန်လုပ်မယ်သူစိတ်ဆိုးမယ်ဒါသူ့ရဲ့ဗါလဲစတေတပ်စ်ပဲသူလာတဲ့ပုံစံဖြစ်တယ်အဲ့ဒါကြောင့်ဒီကလေးငယ်ကိုကျွန်တော်တို့အနေနဲ့ဒီမိုက်တော်သဘောအထဲထဲကနေစိတ်နှလုံးထဲကနေထွက်သွားနိုင်ဖို့
Dini cero di masih ni gua mohon ma, tele, tanya teta ma, dini eglu mai dua dua bahasa ini dia soin, dini tema bahasa masih dulu le, kredo masih dulu pi deso, cero kau ambil cimare, elah jauh di ma semua toh cinglong ni thora bahu, wiswa ni dai, kalian dah gua cakap le, dini cero kalian gua mati dah bu, siapa muzan ni 2015 ma, cero permaisuri lagi dekama, Pennsylvania ma. เสียไอ้เสียไอ้สาตีนอะไรวิดีโอจันโอยาวเสียงจีบูจาลามดิวคลีดิตาสูเลยจันโอจะข้ามตีนนั้นจอมมาเตะบูไอ้เราคลีดิฮะสูตัวนี้วิโอเด็กเก๋วไปยศโอบาลเลยสูรันปอลอยยันนี่เรียวเสียงโมเสสตัวเต็มมาเลยจันโอลาราเสียงโมเสสตีนบูลาราตัวคลีดตัวเต็มไรเดฮะจันโอบ้าตัวเต็มเลยบลูเลยคลีดิจันโอเอร่าเนี่ยจันโอชัดชิเมเอาเยาว์ตาเนี่ยจันโอเสียมาเห็นเอาจันโอสแลนซินซ์อะไรเด Tuah balai, tuga, sehi sih deh suro. Aku bini dah suri cunol le, Emma, tuhku tuh siapa ini? Cunol tuh dia, siapa tuhnya yang melu lah le? Tuh be cunol, cunol yang tuh siapa iba tu? Enam le, tuhku cunol yang ane cunol tuh tau le, biro tengku buat tau le, kelir dia kono, piala aku tu le. Cunol bawa rumah tu yang ribal le, tuh be sih deh. Enam le, Allah suri ane kelir dia cunol.
တို့အဲ့လိုညင်ဝတ်သွားတဲ့အခါမိဘတွေကျွန်တော်ဟာဘယ်လိုလုပ်လိုက်တာလဲတဲ့အဲ့လိုဖြစ်လာတာဖြစ်တယ်ဆိုတော့အဲ့တော့အကြောင်းဒီနေ့ကလေးတွေဟာဘာကိုကြောက်တာလဲဂျိန်းလို့ကြောက်တယ်ကျွန်တော်တို့ကမကြောက်ဘူးလူကမကြောက်ဘူးတို့ကြောက်တာပါလဲတို့တိတယ်လူကမရရဲဘူးဆိုတာအဲ့ဒါကြောင့်ဒုတ်ချောက်လိုက်တာနဲ့တို့ညင်ဝတ်သွားတဲ့အခါမှာတွင်းချင်တာတွင်းတော့အဲ့ချိန်မှာအဲ့လိုနဲ့ပဲ
Dok le di nama tau na lai di kau ni aku ngelung balai di kau surah mo kali di dora. Aku ngelung balai nyeng dora apa sih deh. Elu miu bono. Era jau di ni. Cing long si cing apa sih betul ha balai. Po biro. Nelong dah kau pun ada surah bono. Mai dora bawa ni ni nyeng dora bono. Era aku biar cing balai. Di mana yang kau ni sih kau jono tu bapa biro sounda yang. Kau ni sesai no tu go. Kau ni emnya sih lawu. Chansa nai pado, shui pinya togu, tenu di, sang shao le, kaundo chingu, chingyado, yao cha yi. Again, go, lumyana go, tau le, duza yai go, piu dodu, pi cha yi. Daya go, lun churong tu hu, pinya to api, ten sha swa, pi cha yi. Eri au ma sepe yin e, miya yi tui de. Dima, chanaro ba piole, chanaro e tada bhi ha, chanaro ne sasai na la. Sasai ne sui, chanaro bhaane lo amale, Shweepinya doa dai, cipar. Shweepinya doa lu pula no. Tegak gua balai. Mita ha, pula merau piang lain aja lah. Piang lain aja. Mita ha, luzoji gua piang lain aja lah. Piang lain aja. Mita ha, ayat amari gua piang lain aja lah. Piang lain aja. Belau be strong we try pi de. Belau be di kelaya nama tau musuh ni le. Mita piang lai, bahaya doa mana? Piang lai ma pi de. Mahamita ni, cenderung tu tonton mah ni, acuh gak apa? Enam jam cenderung tu yang sedang tu, di ni sweepingnya tu, cenderung ubi lo pihon ayam. Cenderung ya tetap mah kau no cincin boyan payah lo rosih de. Di kalau gua mati untuk apa usah ye? Di ni cemai depan mah babi orang le, cincin cah biru hilang gua le, cah ini le, air teh mah tempa ni de lah. Di ni di nak gua tu apa? Cenderung cincin caya, oh, angin gua masih bale, lu ni nak gua matau ni. Di kalau yang itu masih hot, amiu. Macam ni, mikir ni leh, ha di kalau jadi macam tau payu macam ni, lumia naoh balai macam ni, perlu kau sabu le, lumia naoh tau lah di kalau biasa sibir naoh balai, di kalau biasa sibir mah, ini macam, jangan sah sih sih ni cenderung jual balai, lumia naoh macam ni, cenderung tiga be, lumia naoh tau yang bah jangan sah jual balai, tu saja jual le, ini macam, di nak buat apa cenderung Lari time ni, puno. Jono ye live ni, jono pion ni lambau bahu. Nukupat doh tega be jono winga ni lapje barai. Biar lebi sharing lau lapje de. Di nukupat doh apa je winga cipoma, ayau si time poma. Biar cing kau ni mengelat ayau basi.